မမချမနဲ့စုံသိန်းကိုကိုတခုမေးဖို့အစီအစဉ်လေးရှိတယ်ဘာဗျူးမှာလဲလို့အင်တာဗျူးမပါဘူးကိုတို့ဒီပွဲမှာအမှတ်တရလေးအဲသမီးတို့အားလုံးကိုအမရေညမရေအားလုံးဒီဆိုတဲ့ပွဲလေးမှာသမီးဘယ်လိုရင်ခုန်ပြီးတည်ဆိုဖို့အစီအစဉ်ရှိလဲလို့ဟုတ်ကဲ့စုံသိန်းကဒီပွဲအတွက်ကိုရွေးတာ၃ပုဒ်လောက်ရွေးထားတယ်ဒါမှမဟုတ်ဒီတစ်ပုဒ်ကြမှာတီဖြစ်သွားတယ်မဲချင်းကိုရွေးထားပါလေ။အဲဆုံးတဲ့ချစ်သူဆိုတဲ့တချင်းလေး။အုံးချုံ။အုံးချုံ။ဟာချစ်သူဆိုရဲချင်းလေး။ဟုတ်ကဲ့။အဲဒီချင်းကိုရေးဆက်တဲ့လူအောင်။ရေးဆက်တဲ့သူကဆုံးတဲ့တငယ်ရေးဆောင်ပြီးဖြစ်ပါ့။တငယ်ချင်း။ဟောဒီချင်းလေးကိုရင်ခုန်ပြီးဆိုမယ်ပေါ့။ဟုတ်ကဲ့။ဒီချင်းလေးကိုအကောင်းဆုံးဆိုဖို့ထိဘယ်လောက်ပြင်ဆင်ထားလဲလို့။အာလုံးဝကိုအားရပါရမှုတွင်းမဆုံးဘူးလို့။အရန်ခံစားပြီးတော့အဲ့ဒီချင်းလေးကိုပြိတ္တကလည်းကြိုက်နှစ်သက်မြန်နိုးလိမ့်မယ်လို့ဟုတ်ကဲ့ကြိုက်ကြမယ်လို့ထင်တယ်โอเคအဲ့တော့ဒီချင်းလေးကိုအကောင်းဆုံးတည်ဆိုနိုင်အောင်ကြိုးစားမယ်လို့ကိုကမျှော်လင့်တယ်ဆုံးနဲ့ကြိုးစားမှာပါโอเคကျေးဇူးများတင်ပါတယ်ကျေးဇူးများတင်ပါတယ်ငယ်ချစ်ကိုကျေးဇူးတင်ပါတယ်ရှင်ခုဆက်လက်ပြီးဒီဆုံးဖြတ်ပြီးမင်းတို့ကတော့ဆုံးသင်းပါဖြစ်ပါတယ်ရှင်